ကဲအားလုံးမင်္ဂလာပါ CDEC မြန်မာ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ဒီ YouTube channel banner ပေါ်မှာပေါ့နော်paper donation ဘောက်တစ်ခုကိုဘယ်လိုမျိုးဖန်တီးမလဲဆိုတဲ့သင်ခန်းစာလေးတွေဖြစ်ပါတယ်ဒီသင်ခန်းစာကြတော့ကျွန်တော်တို့တွေတချို့ပေါ့နော်ဒီ YouTube မှာတချို့လူတွေကအလှူထည့်လို့ရှိရင် paper ရဲ့PayPal ရဲ့ link မှာကျွန်တော်တို့ကနေပြီးတော့နှိပ်လိုက်တာနဲ့အဲ့ဒီ link ကိုကိုပစ္စံအရေးအတွက်ကိုထည့်ပေးလို့ရတာပေါ့နော်ကိုကဒေါ်လာ5ကျပ်ဆိုရင်လည်း5ကျပ်10ကျပ်ဆိုရင်လည်း10ကျပ်အနေထားပေါ့နော်အဲ့လိုမျိုးတွေကျွန်တော်တို့donation လုပ်ရှင်နေဆိုရင်တော့ကျွန်တော်တို့ကဒီ YouTube channel ရဲ့ဒီ banner link မှာပေါ့နော်အဲ့ဒီ PayPal donation ကိုထည့်ထားပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီသင်ခန်းစာကိုမကြားတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးခဲ့ဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးနိုင်ပါတယ်ခင်ဗျာကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီလေးလာကြည့်အောင်ပေါ့နော်အရင်ဆုံးကျွန်တော်တို့က new tab တစ်ခုခေါ်ပါမယ်Google ကိုသွားမယ်ပေါ့နော် Google ကိုသွားပြီးတဲ့နောက်ပိုင်းမှာဒီနေရာမှာရိုက်ရှာအောင်ပါပေါ့နော်www.paper.me ဆိုပြီးတော့ပေါ့နော် paper.me ဆိုပြီးတော့ရိုက်ရှာမယ်နောက်ပြီးတော့ paper.me ကိုကျွန်တော်ကလီလုပ်လိုက်ပါ paper.me ကိုကလီလုပ်လိုက်တာနဲ့ဒီလိုပုံစံမျိုးဖြစ်လာမှာပေါ့နော်ဒီလိုပုံစံမျိုးဒီစာမျက်နှာကိုရောက်လာမယ်ဒီစာမျက်နှာကိုရောက်လာလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာ create your link ဆိုတာရှိတယ်နော်အဲ့ create your link ကိုတစ်ချက်နှိပ်လိုက်ပါနော်အဲ့နေရာမှာသူက create paper.me profile ကိုကျွန်တော်ဖြစ်ပေးရမယ်ပေါ့နော်အဲ့နေရာမှာနောက်ထပ်တစ်ခုက app photo ဓာတ်ပုံထည့်မယ်ဆိုရင်ဓာတ်ပုံထည့်လို့ရတယ် not now ပေါ့နော်မထည့်ဘူးဆိုရင် not now ပေါ့ app photo ကျွန်တော်ကတော့နမူနာဓာတ်ပုံလေးတစ်ပုံထည့်ပြမယ်ပေါ့နော်အဲ့နေရာမှာကျွန်တော်ရဲ့ဓာတ်ပုံတစ်ခုကိုထည့်လိုက်မယ်ဒီနေရာလေးမှာဒီပုံလေးတစ်ပုံလောက်ထည့်လိုက်မှာပေါ့နော်ပြီးရင်ကျွန်တော်ကနေပြီးတော့ save လုပ်ပါမယ် paper.me choose your link ဆိုတာကြတော့မိမိကြိုက်တဲ့ရာနာမည်ကိုပေးလို့ရပါတယ်နော်မိမိကြိုက်တဲ့ရာနာမည်ကိုပေးဒီနေရာမှာကျွန်တော်ကဒီတခုခုပေးလိုက်မယ်နာမည်တခုခုနော်ဒီနေရာမှာဆိုပါတော့ MITDC ပေါ့နော် MITDC ပေးရင်လည်းရတယ်ကိုကအဲ့လိုမျိုးမဟုတ်ဘဲနဲ့နာမည်ပေါ့နော်နာမည်တခုပေးရင်လည်းရပါတယ်ရပြီဒါ is available ဒီလိုမျိုးစာတန်းပေါ်တယ်အမှန်ရှိတယ်အစိမ်းရောင်အမှန်ရှိတယ်ဆိုရင်ရပါတယ်เนาะဒီလိုမျိုးနာမည်ပေးမယ်ပေးပြီးတော့ဒီအနေထားရလာပြီဆိုရင် next ကိုရှစ်ဆက်ပြီးတော့တောပါမယ်เนาะနောက်ပြီးတော့ဒီလိုမျိုးထပ်ပေါ်တယ်ဆိုရင်တော့ဒီနေရာမှာအမှန်ရှိပေးပြီးရင် agree and create ကိုနှိပ်ပေးပြီးရင်ဒီနေရာရောက်လာပြီဆိုရင် manage profile လုပ်လို့ရတယ်သို့မဟုတ်ကျွန်တော်တို့က done နှိပ်လိုက်ရင်လည်းရတယ်ဒါကြတော့ဒီ paper ပေါ့နော်ကိုဝင်ထားတဲ့ paper ရဲ့ information ဖြစ်ပါတယ်နော်ဒီကောင်လေးကြတော့ဒီ account ထဲကိုသူကအဲ့ဒီ donation ကိုနှိပ်လိုက်တာနဲ့ဒီ account ထဲကိုဝင်လာမှာဖြစ်ပါတယ်ကဲကျွန်တော်တစ်ချက်လောက် back ကိုပြင်ဆုပ်လိုက်ပါမယ်ဒီနေရာလေးမှာသူကဒီ paper ဟိုဟာ account ပေါ့နော် paper account လေးတွေကျွန်တော်တို့ setting လေးတွေထပ်ဖြစ်လို့ရပါသေးတယ်ကိုလိုချင်တဲ့ဟာလေးတွေကိုဒီမှာထပ်ဖြစ်လို့ရတယ်နောက်ပြီးတော့ဒီဘက်မှာလေးသူကဒီဓာတ်ပုံလေးတွေတင်မယ်ဆိုရင်တင်လို့ရတယ် upload photo အဲ့ဒီကကျွန်တော်နဲ့ live ဖမ်းမယ်အားလေးတွေကိုထပ်တင်လို့ရတယ်ပေါ့နော်တခုခုပေါ့နော်တခုခုထပ်တင်လို့ရတင်လိုက်မယ်ဒီလိုမျိုးလေးရတယ်ဆိုရင်လည်းကျွန်တော်တို့က save လုပ်ပေးလို့ရပါတယ်location တွေထပ်ထည့်လို့ရတယ်ကိုကဒီနေရာမှာ mobile phone တွေထပ်ထည့်လို့ရတယ် email လေးတွေထပ်ထည့်လို့ရတယ် your email ပေါ့နော် your email လေးတွေကိုဖွင့်ထားပေးလို့ရတယ် your mobile number ကိုဖွင့်ထားပေးလို့ရတယ်
location တွေပြောင်းထည့်မယ်ဆိုရင်လည်းထည့်လို့ရတယ်ရန်ကုန် district ပေါ့နော်ရန်ကုန် save လုပ်လို့ရတယ် username provide information about you about you မှာကိုယ်နဲ့ပတ်သက်တဲ့ဟာလေးတွေကိုရေးပေးလို့ရတယ် teachers English and computer ပြီးရင်ဒီလိုမျိုးရပြီဆိုရင်တော့ save လုပ်လိုက်ပါနောက်ဒီလိုမျိုးလည်းရတယ် see our terms and condition ကိုတစ်ချက်နှိပ်ကြည့်ပါမယ်ဒါကသူက paper နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုသူကရေးထားတာဖြစ်ပါတယ် about paper.me ကိုတစ်ချက်ဝင်ပါမယ်about paper ကိုဝင်လိုက်တာနဲ့ဒီလိုမျိုးဖြစ်လာမယ်ပေါ့နော်အဲ့မှာ already have a paper.me page login logout အခုဆိုရင်တော့ကျွန်တော်တို့က my paper ကိုတောမယ်ဆိုရင်လည်းတောလို့ရတယ်ဒီဘက်မှာဆိုရင် personal ရှိတယ်ဒီဘက်မှာဆိုရင်တော့ business ရှိမယ်သူကဒီကောင်ကကျွန်တော်တို့လုပ်ပြီးသားဖြစ်သွားတယ်နော်လုပ်ပြီးသားဖြစ်သွားတဲ့အတွက်နော်အောက်ကိုနည်းနည်းဆင်ကြည့်လို့ရှိရင် create လုပ်လို့ရတယ် share လုပ်လို့ရတယ် gap လုပ်လို့ရတယ်ဒါကြတော့ကျွန်တော်တို့က paper donation လုပ်ဖို့အတွက်တည်တံ့ဖြစ်ပါတယ်နော်သူက create လုပ်ပြီးရင်website မှာလည်း share လို့ရတယ် YouTube မှာလည်း share လို့ရတယ်ပေါ့နော်Facebook တွေမှာလည်း share ထားလို့ရတယ်နောက်ပြီးမှကျွန်တော်တို့ကဒီဘက်မှာဆိုရင် gap ဆိုတာသူများလှူတဲ့ဟာတွေကိုကျွန်တော်တို့ယူလို့ရတယ်ပေါ့နော် get paper domain now ဒီအောက်ဆုံးမှာဆိုရင် create your own paper domain link today ကိုတစ်ချက်နှိပ်လိုက်မယ်နော် you have already got your link paper.me/ ဘူကျော်ဝင်းပေါ့နော်ဒီဟာလေးကကျွန်တော်တို့အတွက်ဒါ link ဖြစ်တယ်ပေါ့နော် link ပေါ့ဒါ link ကိုသူ့ကို copy ကူးလိုက်မယ် copy နော်ဒီ link ကို copy ယူမယ် copy ယူပြီးတော့ကျွန်တော်တို့ကနေပြီးတော့ဒီ customization တွေကိုတစ်ချက်နှိပ်လိုက်မယ်နော် customization တွေကိုတစ်ချက်နှိပ်လိုက်တာနဲ့ဒီဘက်ကိုရောက်လာမယ်နော်ဒီဘက်မှာ basic info ဆိုတာရှိတယ်ဒီ basic info ကိုတော့မယ် basic info မှာကြတော့သူကဒီကျွန်တော်တို့ကဒီ MITDC official ဆိုတဲ့ဟာလေးကိုသူက link တစ်ခုထပ်ထည့်မှာပေါ့နော်ဒီဘက်မှာဆိုရင်များသောအားဖြင့်ကတော့ဒီ YouTube မှာထည့်ဖို့အတွက်1 2 3 4 5 link ပေးထားတယ်ကျွန်တော်ကပထမဆုံးနေရာကိုရောက်စေချင်တယ်เนาะပထမဆုံးနေရာကိုရောက်စေချင်တယ်ဆိုရင်တော့ကျွန်တော်တို့ကနေပြီးတော့ဒီညမှာတစ်ခုကိုဖြုတ်ပလိုက်မယ်เนาะတစ်ခုကိုဖြုတ်ပလိုက်မယ်ဆိုပါတော့ link တစ်ခုကိုဖြုတ်လိုက်မယ် MITDC official ရှိမယ်နောက်ပြီးတော့ဒီဘက်မှာဆိုရင် Roe Ma Entertainment ပေါ့နော်မြတ်တင်မှာတရားတော်များဒီအောက်ကဟာလေးကိုကျွန်တော်ဖြုတ်လိုက်မယ်နော်လှူဒန်းရန်ဆိုပြီးတော့စာတစ်ခုရေးလိုက်မယ်လှူဒန်းရန်နော်နှိပ်ပါဆိုတဲ့ဟာလေးပေါ့နော်လှူဒန်းရန်နှိပ်ပါဆိုတဲ့ဟာလေးပြီးတော့ control A လုပ်မယ်အခုနကကျွန်တော်ဒီဘက်ကဟာပေါ့နော်ဒီ link ကိုဒီဘက်မှာလာရှာမယ် control V ဆိုပြီးတော့ရှာလိုက်မယ်နော်ပြီးတော့သူကဒီအခုဒီနေရာလေးမှာ position တယ်ပေါ့နော်အဲ့နေရာလေးမှာအစားမှာနေပြီးတော့ position တယ်ဆိုရင်တော့ဒီကနေပြီးတော့ကင်မယ်ကျွန်တော်နော်ဒီကနေပြီးတော့ဖိပြီးတော့အပေါ်ဆုံးကိုတင်လိုက်မယ်နော်အပေါ်ဆုံးတင်လိုက်ရင်တင်လိုက်တဲ့အခါမှာလူဒန်းရန်နှိပ်ပါဆိုတဲ့ဟာလေးကအပေါ်ဆုံးရောက်တော့တယ်ပေါ့နော်ပြီးတော့ paper.me/ ဘူကျော်ဝင်းဆိုပြီးတော့ပေါ့နော်အဲ့လိုမျိုးရလာပြီဆိုရင်ကျွန်တော်တို့ကဒီဘက်မှာဆိုရင်တော့ဒါမလို့အဲ့ဒါမလို့တဲ့အတွက်နော်ပထမ link နေရာမှာဝင်အောင်ကျွန်တော်တို့ကလုပ်ထားတာမျိုးဖြစ်ပါတယ်เนาะအဲ့လိုမျိုးဆိုရင်ကျွန်တော်တို့ကဒီထက်မှာဘာလုပ်လို့ရပြီလဲ publish လုပ်လို့ရပြီเนาะ publish လုပ်လိုက်တာနဲ့တပြိုင်နက်ဒီဘက်ကိုလာကြည့်မယ်အခုလောဆယ်တော့မဝင်သေးဘူး refresh လုပ်မယ်เนาะဒီဘက်မှာဆိုရင်လှူဒန်းရန်နှိပ်ပါဆိုတဲ့ဟာလေးတခုဒီမှာထပ်ပေါ်ရတယ်เนาะလှူဒန်းရန်နှိပ်ပါเนาะအဲ့ဒါလေးတစ်ချက်ထပ်ပေါ်ရတယ်အဲ့ဒါရောကျွန်တော်တို့အတွက်အလုပ်လုပ်ပြီလားကျွန်တော်တို့ကြည့်အောင်တစ်ချက်လောက်ကြည့်အောင်เนาะ
report this link ရယ်ဒီဘက်မှာဆိုရင် request ရှိမယ် send ရှိမယ်ပေါ့နော် request ရှိမယ် send ရှိမယ် send ဆိုရင် send request ဆိုရင်လည်း request ပေါ့နော် report this link ကိုတစ်ချက်နှိပ်လိုက်မယ်အဲ့နေရာမှာနှစ်ခုရှိတယ် request ရှိတယ် send ရှိတယ်ပေါ့နော် request ဆိုတာကြတော့ကျွန်တော်တို့တောင်းခံတာပေါ့နော်send ဆိုတာသူများကိုပေးပို့တာပေါ့နော်အဲ့မှာ request ဆိုတာရှိတယ်အဲ့ request ကိုတစ်ချက်နှိပ်ကြည့်လိုက်မယ်နော်request ကိုနှိပ်ကြည့်လိုက်တာနဲ့ကျွန်တော်တို့ကဘလောက်အဲ့နေရာမှာနော်ဘလောက်ပေါ့ဥမာတန်းဆိုရင်လည်းတန်းပေါ့နော်တန်းဒီဘက်မှာဆိုရင် USD သုံးတယ်ဆိုရင် USD ပေါ့နော်နောက်တစ်ခုက back ဆုပ်လိုက်မယ် back ဆုပ်လိုက်တဲ့အခါမှာဒီဘက်မှာ send ဆိုတာရှိတယ်နော် send မှာဆိုရင်ဥပမာဆိုပါတော့တခုခုကျွန်တော်တို့ကဒီမှာအရေးအတွက်ရိုက်ထည့်မယ်အရေးအတွက်ရိုက်ထည့်ပြီးတော့ကျွန်တော် continue ကိုနှိပ်လိုက်လို့ရှိရင်ပြီးပြီပေါ့နော်ဒီနေရာလေးမှာပြီးရင်ဒီနေရာမှာ edit note ဆိုတာလည်းစာရေးပေးလို့ရတယ်နော်စာရေးပေးပြီးတော့ကျွန်တော်တို့က continue ကိုတစ်ချက်နှိပ်မယ်ပေါ့နော်ဒီနေရာမှာတခုခုကျွန်တော်အခုဆိုရင်တော့ amount ရေးထည့်လို့မရသေးဘူးနော်သူများလှူတယ်ဆိုရင်တော့ကိုမပတ်စံရှိတယ်ဆိုရင်တော့ကျွန်တော် amount အရေးအတွက်ရေးထည့်ပြီးမှ continue ကိုနှိပ်လိုက်လို့ရှိရင်ဒီကိုရောက်လာမှာဖြစ်ပါတယ်နော်ကဲဒါဆိုရင်တော့အခုနောက်တစ်နည်းနဲ့ကျွန်တော်ကပြပေးမယ်ပေါ့နော်ဒါလေးကိုခဏဖြုတ်လိုက်မယ်ဖြုတ်လိုက်ရင်မှကျွန်တော်ဒီဘက်ကိုလာမယ်ဒီဘက်ကိုလာတဲ့အခါမှာကျွန်တော်ဝင်ထားတဲ့ဟာလေးပေါ့နော် you have already got your link ဆိုတဲ့ဟာလေးရှိတယ်အဲ့မှာ paper.me ဘူကျော်ဝင်းဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါတစ်ချက်နှိပ်လိုက်တဲ့အခါမှာဒီနေရာလေးကိုရောက်သွားမယ်ပေါ့နော်ဒီ paper အလှသူများကိုလည်းလှူလို့ရတယ်ကိုကအလှလေးလက်ခံလို့ရတယ်ဒီ paper ကနေပြီးတော့เนาะအဲ့မှာ copy link ဆိုတာရှိတယ် Facebook ရှိတယ် Messenger ရှိတယ် Twitter ရှိတယ် share your link ပေါ့เนาะကျွန်တော်ကအဲ့နေရာမှာဒီ paper ရဲ့ copy link ကိုယူမယ် copy link ကိုယူမယ်ယူပြီးတော့ဒီနေရာမှာကျွန်တော်ပြန်လာထည့်လို့ရတယ်เนาะလူတန်းနှိပ်ပါဆိုတဲ့ဟာလေးပေါ့เนาะဒီကောင်လေးကိုဖြတ်လိုက်မယ်เนาะဖြတ်လိုက်ပြီးမှကျွန်တော်တို့က page ချလိုက်မယ်ဒီနေရာလေးမှာပေါ့နော်အဲ့ခါကျတော့ကျွန်တော်တို့ကဒီနောက်ကဟာမလိုတော့ဒါလေးကိုဖြတ်လိုက်ရင်လေရနော်ဒီအနေထားလေးပေါ့နော်ဒီအနေထားလေးရပြီဆိုရင်ကျွန်တော်တို့ publish လုပ်လိုက်မယ် publish လုပ်ပြီးရင်ဒီဘက်မှာ save လုပ်လိုက်မယ် save လုပ်လိုက်တဲ့အခါမှာဒီလိုမျိုးဒီ paper design နဲ့ပေါ့နော်အဲ့လိုမျိုးပေါ်နေမှကျွန်တော်တို့ကသူကအဲ့ဒါကိုတစ်ချက်ပြန်နှိပ်လိုက်နော်ပြန်နှိပ်လိုက်တဲ့အခါမှာဒီဘက်မှာကိုက request လုပ်မလား send လုပ်မလား request လုပ်မယ်ဆိုရင်ဒီဟာလေးကိုနှိပ်နော်သူများကိုပေးပို့မယ်ဆိုရင်တော့ send ပေါ့နော် request လုပ်မယ်ဆိုရင်တော့ဒါလေးကိုနှိပ်လိုက်နော်အဲ့မှာ send သူများကိုပေးပို့မယ်ဆိုပါစို့နော်သူများကိုပေးပို့မယ်ဆိုရင်ကျွန်တော်တို့ကအဲ့မှာရိုက်ထည့်ရမယ်ရိုက်ထည့်ဖို့ဆိုတာကိုမှပတ်စံရှိမှရမှာပေါ့နော်ဒီနည်းလမ်းအတိုင်းကိုကျွန်တော်တို့ကdonation ပေါက်လေးကိုထည့်ပေးလို့ရတယ်နော်ကဲဒါဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီ paper donation button ဘယ်လိုမျိုးထည့်မလဲပေါ့နော်ဒီ YouTube channel banner အားထည့်မှာ paper donation ဘောက်လေးထည့်ပုံထည့်နည်းလေးကိုကျွန်တော်ဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးတော့တာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့အချင်းရှင်းရမယ်ဆိုရင်တော့Google ထဲကိုဝင်မယ် Google ထဲဝင်ပြီးတော့ဒီနေရာမှာ paper.me ဆိုတဲ့ဟာလေးကိုရိုက်ထည့်မယ် paper.me paper.me ရောက်ပြီဆိုရင်ဝင်လိုက်မယ်ဝင်လိုက်ပြီးမှကျွန်တော်တို့ description create your link ကိုနှိပ်မယ် create your link ကိုနှိပ်ပြီးတော့ manageကျွန်တော်မှကြတော့ဒီမှာရှိထားပြီးသားမို့လို့เนาะရှိထားပြီးသားဆိုရင်တော့သူကဝင်လို့မရတော့အခုနကကျွန်တော်ပြသွားတဲ့အတိုင်းကိုလုပ်တော့ရုံပဲနောက်ဆုံးပဲကိုကထိရှင်တဲ့ဟာကို link ကိုယူမယ်ဆိုရင်ဒီကနေပြီးတော့ဒီ copy link ဆိုပြီးတော့ယူပြီးတော့ကျွန်တော်တို့ဒီကျွန်တော်ဒီFacebook မှာဖြစ်ဖြစ် YouTube မှာဖြစ်ဖြစ်ပေါ့နော်နောက် website မှာဖြစ်ဖြစ် paper donation link ကိုကျွန်တော်ထည့်ထားလို့ရှိရင်သူများအလှူထည့်ရှင်တယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီသူ့မှာ paper မှာရှိတဲ့ပတ်စံကိုကိုရဲ့ paper account တွေကိုသူကသူစေနာရှိတဲ့လောက်ကိုလွှဲပေးလို့ရတာပေါ့နော်ကဲဒါဆိုရင်ကျ
ကျွန်တော်တို့ရဲ့ YouTube channel ကျွန်တော်တို့ရဲ့ YouTube channel မှာ Pepper ကျွန်တော်ရဲ့ YouTube channel မှာပေါ့နော် Pepper donation dialogue ဘာလို့လဲဘယ်လိုထင်မလဲဆိုတော့သင်ခန်းစာအကြောင်းအရာကဒီလောက်ပါပဲအားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုသင်ခန်းစာဖိုင်ကိုကြားနှစ်သက်တဲ့ဆိုရင်တော့ like and share လေးဖြင့်အားပေးနိုင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်